ခုပြပြပေးမှာတော့ဂရေအမြမသမိုင်းလက်လက်ပြရဲ့ကဲအပိုင်းတဲဖဆပလဆိုရကြောင်းမြေဖြစ်တဲ့စာမျက်နှာအနေနဲ့ရော29ရက်နေ့31ရက်ရှိမယ်တင်ရတဲ့ဟိရချက်ကတော့လက်လက်ရရပြရဲ့တော့မြန်မာပြည်တွင်းနိုင်ငံရေးအဖွဲ့အစည်းတွေနဲ့နိုင်ငံရေးအခြေအနေတွေကိုလေးလာသိရှိစေရန်လက်လက်ပြရဲ့ခင်းနိုင်ငံရေးမတိညိမ်မှုတွေကိုလေးလာသိရှိစေရန်မြန်မာနိုင်ငံရေးအဖွဲ့အစည်းတွေရဲ့မတည်ညိမ်မှုတွေနဲ့နောက်ဆက်တွဲရလက်တွေကိုလေးလာသိရှိစေရန်လို့ဖြစ်တဲ့ ဒေညာမဲ့အထီးကားအကြောင်းရာတွေကတော့ဖာဇပလာအဆိုရပေါပောက်လာပုံဖာဇပလာအဆိုရလက်ထက်ပေါပောက်လာတဲ့အဆိုရစန့်ကျင်ရေးဖွေးစည်းရေးဖာဇပလာအဆိုရလက်ထက်ပြည်တွင်းနိုင်ငံရေးမတည်ငြိမ်မှုတွေဖာဇပလာအဆိုရလက်ထက်တွင်ဖြစ်ပွားခဲ့တဲ့တရုတ်ဖြူကျူးကျော်မှုလို့ဖြစ်တယ်ပြီးတော့ဖာဇပလာပြုတ်ကျခြင်းလို့ဖြစ်တယ် ဖဆပါလာအဆူရပေါ်ပါလာပုံဖဆပါလာခေမဟုတ်ဖဆပါလာအဆူရဆိုတာဖဆစ်စန့်ကျင်းရေးနယ်ပြည်သူ့လွတ်လပ်ရေးအဖွဲ့ရဲ့အထူကောက်နမည်ဖြစ်တဲ့1948ဇန်နဝါရီလ6ရက်နေ့မှာမြန်မာပြည်မှာလွတ်လပ်ရေးရရှိခဲ့တဲ့1948လွတ်လပ်ရေးရပြီးရောက်ပိုင်းမှာ1958ခုနှစ်အထိ10နှစ်ကြာအုပ်ချုပ်ခဲ့တဲ့အဆူရဖြစ်တယ်။အဲဒီ10နှစ်တည်တံ့ဖို့ဖဆပါလာခေလို့ခေါ်ဆိုကြတယ် ဒါတပလာလက်ထက်မှာပေါ်ပေါ်လာတဲ့အစိုးရစံချိန်ကြီးအခွဲစည်းတွေရတော့အဲကွန်မြူနီ MNDO ပြည်သူရေပေါ်တမတော်မှာတိုးခုတဲ့လူတွေ KNDO နဲ့တိုင်းဒေသနဲ့ဂိုင်းအခွဲစည်းကြီးဖြစ်တယ်။ပြည်ထနေနိုင်ငံယဉ်မတီနိုင်မှုတွေရတော့ကွန်မြူနီအများရဲ့ပုံကန့်မှုနဲ့အခွဲတွင်းသဘောထားကွဲလွမှုများ ပြည်သူစစ်စင်နွယ်ပြီးတော့လက်နက်ကင်တိုက်ပွဲဝင်လို့တဲ့တခင်စိုးဦးဆောင်တဲ့ Community Party ဗမာပြည်ကောအလန်ဒီ Community အဖွဲ1946ခုနှစ်မှာပထမဦးဆုံးတော်ခုပြီးတော့တော်လံရီစတင်ခဲ့တယ်။ဖဆပလနဲ့ပူပေါင်းပြီးတော့လွတ်လပ်ရေးရယူလို့တဲ့တခင်တန်းထွန်းဦးဆောင်တဲ့အလန်ဖြူ Community အဖွဲ1948ခုနှစ်မှာတော်ခုပြီးတော့တော်လံပုတ်ကန်ရီစတင်ခဲ့တယ်။ တော်မြန်မာပြည်ကွန်မြူနတီပါတီခေါင်းဆောင်တချို့ရဲမှတ်တမ်းဓပုံတွေဖြစ်တဲ့ပြည်တွင်းနိုင်ငံရေးမတည်ငြိမ်မှုတွေမှာ ရန်ကုန်မှာဌာနချုပ်ထားရှိပြီးတော့မြို့တိုင်းမှာအခွဲခွဲတွေနဲ့ဖွဲ့စည်းထားရှိတဲ့ဝင်းကြီးချုပ်ဦးနုရဲ့လက်ဝဲညီညွတ်ရမှု၅၅ချင်းနဲ့ဆက်လည်ပြီးတော့အချင်းချင်းသဘောတူကြွေးလုပ်ခဲ့တဲ့တောက်ကွာ48ခုနဲ့မှာပုံမှုအောင်နဲ့ပုံစိန်မန်တို့ခေါင်းဆောင်နဲ့ရေဘော်ဝါနဲ့ပိုလာရောင်နဲ့ပိုဖိုးကုန်းတို့ခေါင်းဆောင်နဲ့ကျေဘောဖြူဆိုပြီးတော့နှဖွဲကွဲခဲ့တဲ့တော်တွင်းကွန်မြူန िटी နဲ့ဆွေးနွေးလို့တဲ့ရေဘောဖြူရဲ့1948ဇွန်လ29မှာတော်ခုပုံကန့်ခဲ့ကြတယ် စောပါဦးကြီးနဲ့ကရင်အများစုက KNU ကိုဖွဲ့စည်းပြီးတော့ဖားစပါလာမှာခွဲထွက်ခဲ့တဲ့ဂတိယာကရင်မျိုးတောင်ဘိုကျုံစ밋ဒုံကိုစေဦးကြီးချုပ်ခံအပ်ခဲ့တယ် KNU မှာလက်မှတ်ခံတဲ့တီချလက်နက်ကင်တပ်ဖွဲ့ KNDO အဖြစ်ဖွဲ့စည်းပြီးတော့ကရင်ပြည်နယ်ခွဲထွက်ရေးအတွက်တောင်းဆိုခဲ့တယ်ဖားစပါလာအစိုးရအဖွဲ့ဝင်ကရင်ဝင်ကြီးနဲ့ဦးဝကလည်းရထူးမှနှုတ်ထွက်ခဲ့တယ်မေမြို့မန္တလေးတောင်ငူနဲ့အင်းစိန်တို့ကိုတိုင်းယူနိုင်ခဲ့တယ်စေဦးကြီးချုပ်နေရာမှာတော့ဘိုကျုံနေဝင်းကိုအစားထိုးခံအပ်ခဲ့တယ် ပြည်သူ့ရဲဘော်တွေတောခုတ်ပြီးရောင်းမှတက်တွင်မှတက်တာတချိ स स ု့ကလည်းတောခုတ်ကြတယ်မွန်မျိုးသားကကိုရင်အဖွဲ MNTO ရဲ့ပုံကန့်မှုပအိုးတိုင်းရင်းသားတချို့ရဲ့ပုံကန့်မှုနဲ့မူရာမူကြဟစ်တို့ရဲ့စူပူအောင်ကြမှုပုံကန့်သူအားလုံးနဲ့အချင်းချင်းဆက်ဆက်မှုမရှိပြင်းနဲ့ပြန့်ကျဲနေရှိတဲ့အတော်ကြောင့်မလို့ပုံကန့်သူတွေကိုရောင်း송တပုံအဲဒီကလာကိုရောင်း송တပုံကလာလို့ခေါ်ဆိုကြတယ် ပါကွာလိဇတ်ကိုတရုတ်နိုင်ငံ၌ကွန်မြူနတီများအားယာရှိခဲ့တယ်။ပြိုင်ဖက်ဖြစ်တဲ့ကွန်မီတန်အဆိုရရောထိုင်ဝမ်ကိုထွက်ပြေးသွားခဲ့တယ်။1950မှာရှူနယ်မှာကွန်မီတန်15000ခန့်မြန်မာပြည်ကျိုင်းတုံနေဆက်ကိုဝင်ရောက်ကျူးကျော်ခဲ့တယ်။1950မေလ25မှာတော့နေဆက်မှာရှိတဲ့ကျုပ်ကုန်းမြို့ကိုတိုက်ခိုက်ခဲ့တယ်။1950 1953မှာမြန်မာပြည်တွင်မှာကွန်မီတန်အကြီးအကျယ်ဟာတူပေါ်လာခဲ့တယ်။ မြန်မာဆိုးရားဟာကုလသမဂ္ဂ1992စန်ဝါ ई မှာတစ်ကြိမ်1993ဧပြီမှာတစ်ကြိမ်နှစ်ကြိမ်တိုင်တိုင်တင်ပြပြီးတော့ကူမီတန်ကျူချော့မူကိုရတ်တန့်ရန်တောင်းဆိုခဲ့တဲ့အမေရိကန်ဆိုးရားနဲ့ကူမင်တန်လို့အမိတက်ခြင်းကိုကန့်ကွက်ခဲ့တဲ့အတွက်ကြောင့်မလို့ကြီပလက်နဲ့ငိုင်လို့အမိတက်ခဲ့ရတယ် ဂူလာရဲ့အကြီးအကဲမူကမယားရှိတဲ့အတွက်ကြောင့်မလို့ဗမာတပ်မတော်မှလနက်ကန်ကုမိတန်ကိုစတင်ထိုးစစ်ဆင်ခဲ့တယ်။1953မှာတော့ကုမိတန်တပ်တွေကိုမြန်မာပြည်အားဖြင့်ပြန်လည်ရွှေ့တိန်သွားခဲ့တယ်။1956ခုကုမိတန်3000ဟာကြန့်ရှိနေစေဖြစ်တယ်။ဖာဇာဘလာပြုတ်괴ကြီးနောက်မှလွတ်လပ်ရေး PK အင်အားအကောင်းဆုံးဖာဇာဘလာအဆိုရအဖွဲခေါင်းဆောင်ပိုင်းမှာအထွေထွေအတွင်မှုခန့်အရီနဲ့စက်လင်းပြီးတော့သဘောထားကွဲလွမှုတွေစတင်ပေါ်ပေါက်လာခဲ့တယ်။ကိုရင်ကိုတာကိစ္စတွေအဖွဲ ပရေးဒီကိစ္စနဲ့ဆက <laughs> ်လင်းပြီးတော့မကြည့်မပြည့်လည်မှုတွေရှိခဲ့တယ်။ဒါကိုက58 April မှာဖာစာပါလာအဖွဲရအတိအလင်းနှစ်ထပ်꿰ထားခဲ့တယ်။ဦးနုနဲ့တခင်တင်ဦးဆောင်တဲ့နှုတင်အုပ်စုရဲ့တန့်ရှင်ဖာစာပါလာဦးပါဆွေနဲ့ဦးကျော်ငင်းတို့ဦးဆောင်တဲ့ဆွေငင်းအုပ်စုရဲ့တည်မြဲပါစာပါလာ အဆိုရအဖွဲ့ဖြစ်လာစေရန်အတွဲအဒီရဲ့နှစ်ဖွဲ့ရဲ့ရှင်ပြိုင်မှုဟာပြင်ထန့်လာခဲ့တဲ့1958ခုနှစ်လမှာတော့ပါလီမန်အထူးစည်းဝေးမှာအဆိုတင်သွင်းပြီးတော့မဲခွဲစီတဲ့အချိန်မှာတန့်ရှင်ဖာသာပါလမအဏာရရှိပြီးတော့ဝင်ကြီးချုပ်ဦးနုဟာ1958နိုဝင်ဘာလမှာရေကောက်ပဲပြန်လည်ခြင်းပပေးမယ်လို့တန့်ရှင်မှကတိပြုညှိညာခဲ့တဲ့ အနာရရတဲ့တန့်ရှင်ဖာသာပါလာအစိုးရမှတောခုတ်ရွာမှာအလင်းဝင်လာတဲ့တော်လင်ကြီးအဖွဲကြီးကို1958အောက်ကုလားတရက်နေ့မှာထုတ်ပြန်ခဲ့တယ်1958မှာကူမီတန်တချို့အလင်းဝင်ပြီးတော့ကြံကူနီမြူတစ်တကလည်းတန့်ရှင်အစိုးရနဲ့စစ်စဲဆွေသူရဲ့ကြိုပန်းခဲ့တယ် ကြတိပြုထားသောပါလီမန်ရွေးကောက်ပွဲကို1959အေပရီလ1လိုဆွေးနွေးခဲ့တဲ့1959စက်တင်ဘာ26မှာတော့ဝန်ကြီးချုပ်ဦးနုဟာယာတုမှနှုတ်ထွက်ခဲ့တဲ့ဘုချုပ်နေဝင်းကိုအ ahanan လွှဲခဲ့ခဲ့တယ်။တင်ယူတက်မြှမှုဆင့်ဆဲခြင်းမှာတော့အဲဒီတင်ခင်းစာတွေကိုရခင်ကကြားဖူးပါသလားလွတ်လပ်ရေးရပြီးနောက်မှမြန်မာပြည်သူတွေကပျော်ရွှင်ကြတယ်လို့ထင်ကြပါသလားအပေကြောင့်ထင်ပါသည်နိဒါမှမဟုတ်မထင်ပါလေ မြန်မာနိုင်ငံရီးအဖွဲ့အစည်းတွေဟာအဲဘာကြောင့်မလို့ညှိညွတ်မှုမရှိကြရသလဲအဲမြန်မာနိုင်ငံရီးအဖွဲ့အစည်းတွေကညှိညွတ်လို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေရရှိနိုင်သလဲဟာလို့ကျေးဇူးတင်ပါတယ်ဓာတ်ပုံကကချက်တေရတော့ဒီကဝက်ဘ်ဆိုက်တေညာနေဖြစ်တဲ့ကျေးဇူးတင်ပါတယ်